မင်္ဂလာပါရှင်ဒီဇင်မာလာရှိရဲ့ဇာတာရင်းနေ့ရှင်ကွယ်အသိမဖွေရတဲ့တင်ကဘာကိုတင်ဆက်ပေးမှာဖြစ်ပါတယ်ဥစားတင်ဆက်မဲ့တင်ကတော့တရုတ်သမ္မတရှိစော်ဒီတို့တောက်ရောက်တဲ့တင်ဖြစ်ပါတယ်ကိုဗစ်တိုက်ဖျက်ရေးအစီအစဉ်များကြောင့်စီးပွားရေးကြဆင်းမှုအားပြန်လည်မြင့်တင်ရဲ့ကြိုးစားနေစေမှာတရုတ်သမ္မတရှိဟာစော်ဒီရဲ့ဇင်မာနေတဲ့ဒေသတွင်းထိပ်သီးအစည်းအဝေးနှစ်ခုတို့တရု
ဆိုရီဒီယုတ်နှစ်နိုင်ငံသဘောတူညီချက်ဖြင့်ဆိုရီငွေဘီလီယံ100တဆယ်ကျော်ဒေါ်လာ29ဘီလီယံတမိုးရှိတဲ့ကနအူးသဘောတူညီချက်ကိုလည်းလက်မှတ်ရေးထိုးမှဖြစ်ကြောင်းဆိုရီနိုင်ငံမှမီဒီယာများကဖော်ပြခဲ့ပါတယ်။သမရရှိရဲ့အခုခရီးစဉ်ဟာကိုဗစ်စီးမင်းများကြောင့်ဝေဖန်ခံရခြင်းမှာ၎င်းကိုယ်ကိုပြန်လည်တည်ဆောက်ခြင်းဖြစ်တယ်လို့လည်းဆိုကြောင်းသိရပါတယ်ရှင်။ ဆလတ်တင်များမဲ့တင်ကတော့ဖော်မလင်စိန်ထားတဲ့အသားဒဏ်ကျိန်း25တန်ကိုထိုင်းရဲတပ်ဖွဲ့ရှာဖွေသိမ်းဆည်းရမိတဲ့တင်ဖြစ်ပါတယ်။ထိုင်းနိုင်ငံချွန်ပူရီမှာတရားမဝင်အသားထုတ်လုပ်တဲ့စရုံကနေဟော်ပေါ်နယ်အသားခံဆိုင်တွေပို့တဲ့ဖော်မလင်စိန်ထားတဲ့အသားဒဏ်ကျိန်း25တန်ကိုထိုင်းရဲတပ်ဖွဲ့ရှာဖွေသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။ဘင်္ဂါတပ်ခန့်တန်ရေးရှိတဲ့အသားတွေကို
Now, some time made the ring arrow. Indonesia and she, yes, can go. Do do a take and bonkwe mu pipari, drink pipari. A take and bonkwe the malu, you sayare luduga, disema conia botabunima, Indonesia and now tawa pineshi, yes, can't kugo, we out take care. Lakang bowing, she, ya she do the song a bee, Lucy utaya she get a loo, yet a peg up your jagay worry. Deaya do she, and ne conne uma, she to put with ya pitabi. Leuma, Tayapin, and Soya Shigerelu, and Muda yet up with Joy Sugunya, Ahmed Ramatanga, the name Tamya up your tagavari. A so by Pisema, and out Tamapi near Pantamushi, Asna Aya Yescama, Didas and Oje, Nanashan I, Minin Nesema, Pipagerelu, Bomuzo Amaga, Tipugavari. Ludioha, Tonted Lena Gokan Sanabi, Yescane Jujo, Wayam Lavari. Do Wayam Lare Tema, Ye Yashiriha, Mandapan Piako do Shimishi, and Missin Kobi, Lucy Sinirava. I now buy a thick and bunk with the Maha, too near to Palare Pongo Pakwebi, to go to Tate Gavarilo, Panamu Ye Yashit Uga Piovari. Indonesia Palimaha, I now bam hodu, Lamatea de Dune Linses and Jango, Tami de Yasu Ubri Diego, Inganiga Pia Tanabi, Luque Yetaja Losha to Mia, Webamumiane, Yasani Yare, Lusuari.